မင်္ဂလာပါရှင်44 channel ကနေကြိုဆိုပါရစေ။စနာဟင်းချက်နီးမုတ်လုံနီးဗီဒီယိုလေးတွေကိုမတင်နိုင်တာတလားကျော်ရှိသွားပါပြီ။စနာ accident တစ်ခုကြောင့်ညာဘက်လက်အရွတ်တွေပြတ်သွားလို့ဆေးရုံတက်နေရတာမို့လို့ဗီဒီယိုလေးတွေမတင်နိုင်တာကိုနားလေပေးပါလို့အရင်ဆုံးပြောပြရစီရှင်။စနာအခုတင်တဲ့ဗီဒီယိုလေးကလွန်ခဲ့တဲ့တလားကျော်လောက်ကစနာ accident ဖြစ်တဲ့နေ့ပေါ့နော်မနေ့အစောပိုင်းထားချက်ထားတာပါပထမအစီအစဉ်ကစနာဒီဗီဒီယိုလေးကအပိုင်းလေးတွေနဲ့စနာရင်တော့ဓမ္မောက်ချက်နီးတင်ပေးခဲ့ဘူးတဲ့ဗီဒီယိုလေးနှစ်ခုကိုဆက်ပြီးတော့ဗီဒီယိုအသစ်လေးတစ်ခုပေါ့နော်ပြန်ပြီးတော့တင်ပေးခြင်းခဲ့တာပါဒါပေမဲ့တခါလေးစီစဉ်ထားသူတွေလည်းဖြစ်မလာဘူးကန်ဆိုတာလည်းမမြင်နိုင်ဘူးဆိုတော့စနာအနိကချက်တဲ့ဓမ္မောက်ကိုတော့မစားလိုက်ရဘဲနဲ့ဆေးရုံကိုရောက်သွားခဲ့တာပါစနာအခုထိလည်းဟင်းနေမချက်နိုင်သေးပေမဲ့ပြန်ချက်နိုင်ဖို့အတွက်ဒီဗီဒီယိုလေးနဲ့မိုတီယူပြီးတော့စူးစမ်းနေပါတယ်ရှင်စနာကို recover time ပြန်ပြီးတော့ယူနေရတဲ့အချိန်မှာအရင်လိုဟင်းနေမချက်နိုင်သေးပေမဲ့ဗီဒီယိုလေးတွေစူးစမ်းပြီးတော့တင်သွားပါမယ်ရှင်ဘဝမှာအခက်အခဲတွေနဲ့ကိုမလိုချင်တဲ့ချိန်တွေကိုရောက်လာခဲ့ပေမဲ့အကောင်းဆုံးကြိုးစားပြီးတော့ကြော်ဖြတ်နေပါတယ်လို့ပြောရင်းနဲ့ဒီ record လေးကိုဆုံးသက်ပြစီရှင်ချက်နေအသေးစိတ်ဗီဒီယိုလေးကိုတော့စန်တီဗီဒီယိုလေးရဲ့ description လေးမှာ link လေးတင်ပေးထားပါမယ်နော်ကျေးဇူးတင်ပါတယ်ရှင်